ပြည့်တဲ့ပေါင်းသူရှင်မောင်တီရွာချရဲ့မူတည်ဇာကမှာစာရေးဆရာထက်တန်အဖြစ်မိမြကတည်ဆောင်ခဲ့ရမှာဒီနေ့တက္ကသိုလ်ချညာနေရတဲ့တငယ်ချင်းခင်မင်းခကောက်ထက်စင်စားရမှုကြောင့်ဖြစ်စဉ်သောစိတ်ဖြင့်စေတူမှုကိုတန်ဖိုးကူညီသူဆပ်ပอร์ตရမယ်လို့ပြောပါတယ်ရှင်ခင်မင်းခကိုတက္ကသိုလ်ချညာပုံနဲ့တငယ်ချင်းရဲ့ချစ်သူဖြစ်ကြောင်းသိတဲ့အခါစိတ်ကိုချစ်မဲ့ယူသိခဲ့ပြီးဂုဏ်ပြုလက်ဆွဲဆက်ဆက်လိုက်တဲ့အမူအရာယောဂတဲ့တော်မျိုးစီရောက်ခင်မင်းခရဲ့တပုံကိုတွေ့တဲ့အခါထူးခြားအံ့ဩအတွေ့အခတ်ပြီးအဖြေကိုသိလို့တဲ့အမူအရာတငယ်ချင်းရဲ့ဇွတ်တွေ့ခြင်းနဲ့စံတာနဲ့လုံးဝပြန်မဆက်လို့ချစ်သူခင်မင်းခရဲ့ကြမ်းမှာဆုံးဖြတ်ရခက်ခဲတဲ့အမူအရာတွေနဲ့ခံစားမှုကိုပြတာပုံလေးနောက်ဆုံးပြကအမူအရာလူဝချင်းချင်းအစ်စ်တန်ခွေကြတဲ့တငယ်ချင်းရဲ့ဇနီးတိတ်ဆုံးတဲ့အခါမှာစိတ်နာနာနဲ့ကြုံရွပြတာပေါ့ကွာလို့နာနာချင်းချင်းနဲ့ပြောလိုက်တဲ့အခါဟာဇက်ရိုက်ထွက်ထိတ်ကိုပို့ဆောင်ပေးလိုက်တာဖြစ်ပါတယ်ရှင်အားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်